အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Facebook နဲ့ Messenger မှာကျွန်တော်တို့ notification စောင်းနဲ့ ringtone စောင်း ringtone အတန်းကိုကျွန်တော်တို့ဘယ်လိုမျိုးချိန်မလဲဆိုတဲ့အကြောင်းကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်တို့ Facebook နဲ့ Messenger မှာကျွန်တော်တို့ video သူတို့မူလာပေးထားတဲ့အတန်းတွေအတန်းပေါ် ringtone နဲ့ notification စောင်းကိုကျွန်တော်တို့ကြားပါများတော့ကျွန်တော်ညီးငွေနေကျွန်တော်ဒီနည်းလေးနဲ့ကျွန်တော်တို့ကိုကြိုက်တဲ့အတန်းလေးကိုတွင်ပြီးတော့ကျွန်တော်တို့အတန်းကိုရွေးချယ်ပြီးတော့ကျွန်တော်တို့ပြောင်းလို့ရပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ဒီဗီဒီယိုလေးကိုကျွန်တော်တို့ဆက်လက်ကြည့်ပြီးတော့လုံဆောင်ပေးကြပါလို့ပြောချင်ပါတယ်ခင်ဗျကျွန်တော်တို့ရန်ကုန် Insight Channel က Facebook နဲ့ပညာဆိုင်ရာ tutorial ဗီဒီယိုလေးတွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်ဘယ်လိုမျိုးဗီဒီယိုလေးလဲဆိုကျွန်တော်တို့ Facebook မှာကျွန်တော်တို့ follower တသန်းပေါ်အောင်အားမတွင်လုပ်တဲ့ဗီဒီယိုမျိုးတွေပြီးတော့ကျွန်တော်တို့ like များအောင်လုပ်တဲ့ဗီဒီယိုတွေပြီးတော့ကျွန်တော်တို့ပတ်ဝန်းကျင်က Wi-Fi password ကိုကျွန်တော်တို့အလွယ်တကူသိယူပြီးတော့သုံးလို့ရတဲ့ဗီဒီယိုနည်းတွေအပြင်ကျွန်တော်တို့ဗီဒီယိုပေါင်းရာကျော်ကျွန်တော်တို့ကြည့်ရှုနိုင်ပါတယ်ဟုတ်ပြီကျွန်တော်ဗီဒီယိုလေးကိုကျွန်တော်တို့နေ့စဉ်ကြည့်ရှုဖို့အတွက်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့တစ်ချက်ပြပါမယ်ကျွန်တော်တို့ဗီဒီယိုကိုကြည့်အောင်ဗီဒီယိုတစ်ခုမှာကျွန်တော်တို့အောက်မှာကျွန်တော်တို့subscribe ဆိုတဲ့အနီရောင်ဘတ်တန်လေးရှိပါတယ်ဒီကောင်လေးဖြစ်ပါတယ်အဲကောင်လေးကိုကျွန်တော်တို့နှိပ်ပေးပါတကယ်လို့မနှိပ်ရသေးဘူးဆိုရင်ကျွန်တော်တို့ပရိသတ်ကြီးကျွန်တော်တောင်းဆိုပါတယ်နှိပ်ပေးပါဟုတ်ပြီနှိပ်ပေးပြီးသွားရင်ကျွန်တော်တို့ဒါဆိုကျွန်တော် channel ကို subscribe လုပ်ပြီးသွားပါပြီကျွန်တော် channel ရဲ့ဗီဒီယိုတွေမြင်ရတော့ပါမယ်ဟုတ်ပြီကျွန်တော် channel ရဲ့ဗီဒီယိုအကုန်လုံးတင်သမျှကိုကျွန်တော်မလွတ်သွားရင်အောင်ကျွန်တော်တို့ဒီဘက်ကခေါင်းလုံးလေးပုံစံလေးရှိပါတယ်အဲခေါင်းလုံးပုံစံလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားရင်အပေါ်ဆုံးမှာ all ဆိုတဲ့ဟာလေးရှိပါတယ်ခင်ဗျအဲ all ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီဒါဆိုရင်တော့အားလုံးပြည့်စုံသွားပါပြီခင်ဗျကျွန်တော် channel လေးကိုအားပေးခြင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ပထမဆုံးကျွန်တော်တို့ Facebook ရဲ့ကျွန်တော် notification sound ပေါ့ကျွန်တော်တို့ notification အတန်းကိုကျွန်တော်တို့ချိန်ဖို့အတွက်ကျွန်တော်တို့ပထမဆုံး Facebook application နဲ့ဝင်ရောက်ပေးပါဟုတ်ပြီကျွန်တော်တို့ဒီ Facebook ကအချက်ပေးတဲ့အတန်းပေါ့ notification sound ဆိုတော့အားလေးကိုကျွန်တော်တို့ချိန်ဖို့အတွက်ပထမဆုံးအပေါ်မှာအချောင်းလေးသုံးချောင်းရှိပါတယ်ချို့ဖုန်းတွေမှာတော့အောက်ဖုန်းမှာရှိပါလိမ့်မယ်အချောင်းလေးသုံးချောင်းမိမိပေါက်နှိပ်လိုက်ပါနေပြီးတော့ကျွန်တော်ဒီနေရာရောက်သွားပါလိမ့်မယ်ဟုတ်ပြီရောက်သွားကျွန်တော်အောက်ကိုချက်ဆင်းပေးပါPino settings and privacy တွေ့ပါလိမ့်မယ်အဲ့ဒါကိုချက်နှိပ်ပေးပါ Pino settings ကိုနှိပ်ပေးပါပြီးကျွန်တော်အောက်ကိုဆင်းပေးပါတစ်ချက်အောက်ကိုဆင်းပါပြီးကျွန်တော်တို့မှာ notification settings ဆိုတွေ့ပါတယ်ခင်ဗျအဲ့ဒါလေးကိုချက်နှိပ်လိုက်ပါနေပြီးတော့ကျွန်တော်ဒီနေရာရောက်သွားပါလိမ့်မယ်ရောက်သွားရင်ကျွန်တော်အောက်ကိုတစ်ချက်ဆင်းပေးပါပြီးဒီမှာ push ဆိုတဲ့နေရာလေးကိုနှိပ်ပေးပါဟုတ်ပြီကျွန်တော်ဒီနေ့ရောက်သွားပါလိမ့်မယ်ရောက်သွားရင်တော့ကျွန်တော်တို့မှာပေါ့ တုံးဆိုတာလေးတွေ့ပါလိမ့်မယ်အဲ့ဒါ Facebook notification အတန်းချင်းတဲ့နေရာလေးဖြစ်ပါတယ်ဟုတ်ပြီဒါကတော့ကျွန်တော်တို့အတန်းလေးဖြစ်ပါတယ်ဒါဒီမှာပေါ့နောက်မှာအများကြီးရှိပါတယ်အတန်းလေးတွေကြည့်တဲ့အတန်းကိုကျွေးချလို့ရပါတယ်ခင်ဗျကျွန်တော်တခုချင်းလေးမပြတော့ပါဘူးဗီဒီယိုလေးရှင်းသွားမှာဆိုတော့ကျွန်တော်ပူတာလေးပြလိုက်ပြီတင်တို့ကြိုက်တဲ့ဟာကိုကျွေးချလို့ရပါတယ်ကျွန်တော် okay နှိပ်လိုက်ပြီခင်ဗျဒါဆိုရင်တော့ကျွန်တော်တို့ဒီ notification တွေကျွန်တော်ဝင်လာတဲ့အခါမှာအတန်းလေးကပုံမှန်ကြားနေကြအတန်းမဟုတ်ဘဲကျွန်တော်တို့ရွေးချယ်ထားတဲ့အတန်းလေးဖြစ်နေမှာပါခင်ဗျဟုတ်ပြီကျွန်တော်ဒါဆိုရင်တော့ဒါ Facebook ရဲ့အတန်းလေးချိန်ပြီးသွားပါပြီကျွန်တော်တို့အခု Messenger မှာပေါ့ Messenger ကျွန်တော်သွားလိုက်မယ် Messenger မှာကျွန်တော်တို့ ringtone ပေါ့ကျွန်တော်မိတဲ့အခါမှာကျွန်တော်တို့ Messenger အတန်းနဲ့ကြားနေရတာကြာညင်းနေလာကျွန်တော်ချိန်ဖို့အတွက်ကျွန်တော် Messenger ကိုringtone တဲ့အောင်ချိန်ပါမယ် Messenger ကိုတစ်ချက်နေပြီပါဟုတ်ပြီကျွန်တော် Messenger နဲ့နေပြီးတော့ကျွန်တော်တို့အပေါ်မှာလူပုံလေးရှိပါတယ် chat ဆိုရပြင်မှာကျွန်တော်ပေါ်မှာနံပါတ်2ဆိုတဲ့ဟာလေးပေါ်နေပါတယ်အဲဒီလူပုံလေးကိုနှိပ်လိုက်ပါဟုတ်ပြီကျွန်တော်လူပုံလေးကိုနှိပ်ပြီးကျွန်တော်ဒီနေရာရောက်သွားပါဒီနေရာရောက်သွားကျွန်တော်အောက်ကိုချက်ဆင်းပေးပါဒီမှာ notification ရဲ့ sound ဆိုတာတွေ့ပါလိမ့်မယ်ခင်ဗျနှိပ်ပေးပါပြီးကျွန်တော်အောက်ကိုချက်ဆင်းပါအမှ ringtone ဆိုတာကျွန်တော် Messenger ဆိုတာရှိပါတယ်အခုဟာကျွန်တော်အမြဲတမ်းကြားနေတဲ့အတန်းလေးပေါ့အဲဒီအတန်းလေးမဟုတ်ဘူးကျွန်တော်တခြားblue ဆိုတာလည်းကျွန်တော်ပြောင်းလိုက်ပြီတင်းတင်းကြိုက်တာပြောင်းလို့ရပါတယ်ဟုတ်ပြီကျွန်တော်အများကြီးမပြောတော့ပါဘူးကျွန်တော်ဗီဒီယိုရှိသွားမှာဆိုလို့ဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီနီးလေးနဲ့ပတ်သက်ပြီးဒီကနေ့များကိုလည်းကျွန်တော်ဗီဒီယိုအောက်က comment box မှာမေးထားလို့ရပါတယ်ခင်ဗျဗီဒီယိုလေးနဲ့ပတ်သက်ပြီး window ချိန်တာအဆင်ပြေသွားကြရင်လည်းအဆင်ပြေကြအောင်လေကျွန်တော်ဗီဒီယိုအောက်မှာ comment မှာရေးပေးခြင်းကျွန်တော်ကူညီပေးကြပါအောင်လို့တောင်းဆိုပါရစေခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုချန်နေတဲ့တဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့